တဲ့လက်ဘဝကအတဲ့အကြောင်းဘာတွေပြောပြနေလဲအသက်လမ်းကြောင်းနဲ့ဥကောင်းလမ်းကြောင်းတို့ရဲ့ဆက်သွယ်ပုံကတဲ့ရဲ့ပင်ကိုယ်စရိုက်ကိုဘယ်လိုဖော်ပြနေလဲဆိုတာဒီဗီဒီယိုလေးမှာသိလာကြည့်နိုင်ပါတယ်ဥကောင်းလမ်းကြောင်းဟာအသက်လမ်းကြောင်းနဲ့ပူးပြီးစတင်ခဲ့မယ်ဆိုရင်ဒီလိုလက္ခဏာပိုင်ရှင်တွေဟာသတိရှိလွန်းတဲ့အစိုးရိမ်ကြီးတယ်စိတ်ထိခိုက်လွယ်ပြီးတော့ကိုယ့်ကိုယ်ကိုမယုံကြည်တတ်ကြပါဘူးဒါပေမဲ့မှတ်သားထားရမှာတစ်ခုကတော့ထိယုံကလေးထိပြီးပူးနေရင်တော့ကောင်းပါလေဥကောင်းလမ်းကြောင်းနဲ့အသက်လမ်းကြောင်းဟာလက်ညှိုးချေရင်ကြော်ပြီးတော့ပူလွန်အားကြီးနေမယ်ဆိုရင်တော့ဒီလိုလက္ခဏာပိုင်ရှင်တွေဟာပြောလွယ်ဆိုလွယ်စိတ်ဆိုးလွယ်ဝမ်းလွယ်လွယ်တတ်ပြီးတော့မပွင့်လင်းကြပါဘူးကိုယ့်ကိုယ်ကိုမယုံခြင်းအားနာတတ်ခြင်းနဲ့ကြိုတင်ပြင်ဆင်မှုမရှိပဲပြောဆိုလောက်ကင်တက်တဲ့လက္ခဏာရှိပါတယ်ပရိသတ်နဲ့ပတ်သက်တဲ့လုပ်ငန်းတွေလောက်ကင်မယ်ဆိုရင်တော့အကျိုးမပေးနိုင်ပါဘူးဥကောင်းလမ်းကြောင်းဟာအသက်လမ်းကြောင်းနဲ့အနည်းငယ်ကွာနေမယ်ဆိုရင်တော့ဒီလိုလက္ခဏာပိုင်ရှင်တွေဟာပွင့်လင်းပြီးပြောရဲဆိုရဲလောက်ကင်ရဲတဲ့သူတွေပါမာနရှိပြီးအနှိမ်မခံလိုတဲ့စိတ်ပြင်းထန်ပါလေဒါပေမဲ့ဒီလိုလူတွေဟာလည်းပရိသတ်အများနဲ့ပတ်သက်တဲ့လုပ်ငန်းတွေမှာအကျိုးမပေးနိုင်ပါဘူး။ဥကောလမ်းကြောင်းဟာအသက်လမ်းကြောင်းနဲ့အလွန်အမင်းကွာနေမယ်ဆိုရင်တော့သတိကင်းလို့ပြီးစိတ်ကြီးကိုင်းမှုနဲ့တတ်ပါတယ်။ဒါပေမဲ့မိမိကိုယ်ကိုအထင်ကြီးလွန်ခြင်းပွင့်လင်းလွန်အားကြီးခြင်းအလိုက်ကန်းစိုးမသိခြင်းတွေဖြစ်တတ်ပါတယ်။ပေါက်တက်ကြရလုံးတဲ့ပြောတဲ့ခြင်းအပြောင်းအလွဲများနဲ့စိတ်ဖိစီးမှုဆိုင်ရာယောဂါတွေဖြစ်ပွားနိုင်တာကိုသတိပြုရပါမယ်။ဒီတော့တဲ့ရဲ့ဥကောင်းလမ်းကြောင်းနဲ့အသက်လမ်းကြောင်းကဘယ်လိုဆက်သွယ်နေလဲဆိုတာတေချာကြည့်ပြီးတဲ့ပင်ကိုယ်စရိုက်ကိုစမ်းစစ်ကြည့်နိုင်ပါတယ်။ဘေးရင်တဲ့လက္ခဏာပညာရဲ့အကြောင်းစိတ်ဝင်စားစရာအကြောင်းအရာတွေကိုဆက်လက်တင်ပြပေးသွားမှာမို့ကြည့်ရှုနိုင်ဖို့ဒီအကောင့်လေးကို follow လုပ်ထားနိုင်ပါတယ်။အားလုံးအဆင်ပြေကြပါစေ။